2022年2月8日に中蘇巴れオーガスラが玉ちゃんさんをコンピューターラップで鎌玉ちゃんさんへ新しい新で5年ぶりに玉ちゃんさんあ片立った表現審査に中蘇巴れ တရားကိုတုန်တင်ခြင်းဂျေဇုမြတ်ကိုပြုတတ်၏အာမင်နှုတ်ပတ်တော်နဲ့နဲ့ရှိတဲ့ဒါပေမဲ့ဖခင်ရဲ့နှုတ်တော်ထက်စကားတော်ကကျွန်တော်တို့တာမှာပြုပြင်ပြောင်းလဲဖွင့်အတွက်ဖခင်ရဲ့နှုတ်တော်ဖြစ်တဲ့ဆိုရာကိုပြောပြရဲ့နှုတ်ပတ်တော်ပဲဖြစ်ပါတယ်ဒီချိန်မှာတော့ကျွန်မအရှိကနေတိုင်ပေးမယ်အနာကနေပြောမှာဒီကွာလိုက်ဆိုကြရအောင်ထိုကျမ်းစာရှိသမျှသည် ဖရာသခင်မှုတွင်တော်မူသောအဖြစ်ဖြစ်၍ဖရာသခင်၏လူသည်စုံလင်တော်သူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းလုံးငါပြင်ဆင်တော်သူဖြစ်မည်အကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင့်မတ်စွာပြုပြင်ခြင်းတရားကိုတွင်တင်ခြင်း ယေရှုမြတ်ကိုပြုတတ်၏အာမင်အာမင်ကြိုးစားပြီးတော့မှလိုက်ဆိုပြီးတော့ယေရှုတင်တဲ့ဒီချိန်မှာတော့ကျွန်မအရှိကစာကြောင်းနေပဲပေါ်ပေးမယ်အနောက်ကကျွန်မမော်ဆိုရပိုက်ကိုတော့ကြိုးစားပြီးတော့မှဆိုကြရအောင်နော်ထိုကျမ်းစာရှိသမျှသည်ဖရာသခင်လူသည်စုံလင်တော်သူပြုစုခြင်းအလုံးငါ ပြင်ဆင်တော်သူဖြစ်မည်အကြောင်းအပြစ်ကိုဖော်ပြခြင်းတရားကိုတွင်တင်ခြင်းယေရှုမြတ်ကိုဖြူတတ်၏အာမင်အာမင်ဂျိုးစားပြမကျွန်မပြောလို့ယေရှုတင်နေကျွန်မတို့ဒီဟာလေးကိုထပ်တလဲလဲကျွန်တော်ဒီတစ်ပတ်အထဲမှာရွတ်ဆိုမယ်ဆိုရင်တော့ဒီနှုတ်ပတ်တော်ကိုကျွန်တော်အလွှတ်ရရှိမှဖြစ်တယ်ကျွန်မလည်းဆက်လက်ပြမ weekly Bible verse devotion ma God bless you all.